哎嘛，问你问你，哎嘛，搞笑，人家米几又撇了。嗯，搞笑啊，再来过了，侬狂跑了没有？啊，先生，哪位哩？没设备，哪位哩？就那哪位啊？高布拉三哩吧？巴鲁，谁呀？高布拉巴鲁的？高布拉，他就那提提高布拉，谁叫高布拉三哩的？提来的？哎呀，三哩呗。哎，哎，哎，六秒过摘的，哎，六秒过摘的，哎，高布拉，喏。他地方买到那个三哩水，工地就来。嗯。他今天今天他不话了嘛？就那他三哩水呢？哎嘛，哎嘛，然后提的要三哩的水呢？三哩水了。จนเอายุติมีอะไรมาจนเอาแต่เนี่ยกาลามาจนเอายุติเลยก็ขอแล้วยุติเลยก็ถ้าจะเราควานาบาลูล่ะติดตัดดูเลยตัดดูว่าควานาบาควานาบาเดี๋ยวถ้าเราว่ากูพี่มาเนี่ยเราลุงเอซันซันนี่เกเรตุเดียวแล้วว่าเอ็งเราไม่เปลี่ยนจนเราตอนนี้เด็กกูเหมือนพี่เด็กจ้องยิ้มเนาะจ้องอาสุดเลยจ้องอาบ่เนาะบ่ายรู้สึกฉันน่ะพี่เอาไปปากเก็บเลยเขาปากเก็บเลยปากเก็บเลยยี่เล่ยพี่เก็บเอาเลยยี่เล่ยพี่เก็บไม่ได้ไปไม่ชิวเลยพี่เก็บเลยยี่เล่ยพี่เก็บพี่เล่ยพี่เก็บเอาเลยเมียอยู่บนชิวแล้วจะฮะอ้วนไปเลยบอกพี่อยู่พี่ลงเลยว่าฮะตัวอยู่จนพี่ลงแก้มีหลงเทน่ะพี่จะมาจนเราโอ้ไม่เที่ยวอะไรเพราะฉันเห็นอะไรกูลาลีลาพี่เลยจนไอ้กูลาเห็นอะไรไปติดพี่ไอ้พี่ฮีเดนเราเปลี่ยนติดเลยลงมาเมียลงมาเสร็จเลยอะไรแต่ตอนนี้ดิกูฮีเล็ดตอนนี้เรามาแต่เล่นกันตอนนี้เชฟแบงก์ก็เลยมาเลยถ้าจริงๆก็เซนับยาเลยเราจำเป็นผิวเผยแข็งยาเลยไอ้ยานี่มาถ้าเราว่าจีนน่ะหูบอลเลยเนาะถ้าพี่ดูเลยเขาลุ่มอยู่พี่นี่แข็งเราไม่จีนน่ะแต่ถ้าลุ่มอยู่ถ้าแล้วในการนั้นสิ่งยุ่ยไหมวะเนาะไอ้ลูกยุ่ยได้ใช่ไหมแค่แค่จงยาได้แค่แค่วะเนาะท่านว่าเราจะเนาะไอ้ดีเทลลาบุที่ไอ้ยังก่อนหน้ามาด้วยมือจะเนาะผมมาตัวพี่เนาะมีไอ้จ้ามีแต่ดีท่านแล้วมีชูเลยครับท่านแล้วมีชูเลยครับว่าจะเนาะดีได้ลูกว่านี่นี่ลูกมีอะไรสนาตีดอ่ะนี่ลูกมีอะไรสนาตีเลยเอามาจะเนาะซึ่งไม่ใช่กูชาเลยจะไล่พี่เชยเสร็จเลยเชยเสร็จแล้วเบสเนี่ยบีเนี่ยบีที่แม่หน้าคนออกมาดูมาคอเราท่านเนี่ยจะเนาะแล้วว่าจะไม่ชอบแล้วไม่ชอบแบบเนี่ยที่จ่ายฟองวุ้ดเลยเส้นกว่าวุ้ดเลยลุ่มหายมาจะไล่อะไรผมไล่บีจะเนาะไม่ใช่ตัวเปล่าเลยก้าวมาเป็นพระราชจะไม่คุ้มใช่ป่ะเราไปเอามาพระราชดูดูดีละจะเนาะลาลุยาดีละไอ้ลูกมีจะเนาะไม่นานเราที่กดไล่พี่ว่าเสียดัดแต่อาจจะเราเอากองไอ้ดียูนิฟอร์มไม่ได้กองเงินไล่อะไรกองตีมือตีจนไม่ได้ยาตัวพี่ว่าไม่เจ้าอะไรเลยฮะไม่เจ้าไอ้จนเรายูนิฟอร์มเวทที่นักการไทยโอ้ยฮะเดี๋ยวมากูเล่นที่เนี่ยงานทำผู้พี่เอาลงมาสุดเลยดูอย่างเขาเนี่ยมาชีวิตอ่ะไอ้เนี่ยเราจ้าว่ะไอ้เนี่ยไม่ปูนั่นเนี่ยไม่เอาไม่ทำเราเนี่ยไม่ที่ไม่แก้ไม่แล้วมองมาเป็นเนี่ยไอ้เราไม่เปลี่ยนไอ้ทำไม่มูยุต่อซ่าเนี่ยไม่ใครเอาในจีโอไม่ไทยก็ทุ่นอะไรละอาช่างทุ่มเลยตัวไอ้จันโอไอ้ตัวเดียวมาลาเงี้ยมาเอ้ยว่าลาเราไม่สุดติดไว้ชีสกันเลยยากเลยหายโดยเปลี่ยนเบี้ยวไม่สุดอาจจะใช้ไปทุ่มเยอะจนชีช่วยปีเลยเดี๋ยวตัดวิปีเลยเอ้ยมาดิ้งเอ้ยคุยยังงงอาปีอะไรมาไม่สุดไอ้เราก็เสียทั้งต่างกันอาจันโอไม่เอาจันโอไอ้สุดพี่เลยตาเลยเอ็งอะตาเลยพี่เราเข้ามาเรียกตาเลยตาเราตาชีวันก็ละแค่แค่อยู่เนาะแต่พอรู้เว็บพี่จะเราตาสี่เดือนปูพี่เราใครมาตาเลยแต่เอ็งล้วนเนี่ยสี่เดือนเรามาเปลี่ยนพี่တော့ซွန်လွတ်လိုက်ရတယ်အဲလုံးဝငါလုံးတော့မယ်ချတော့မယ်အဆုံးထိရှောက်မယ်ဆိုရယ်စိတ်နဲ့အခုအချိန်ထိကိုတိုက်ပွဲဝင်နေတုန်းပေါ့နော်အဲကြတော့ဒီတိုက်ပွဲဝင်နေတဲ့ကာလအတော်အတွင်းမှာလဲပေါ့နော်ဒီကာလရောက်တည်ထိကြုံခဲ့ရတဲ့ပွဲပေါင်းလဲဒါအများကြီးရှိမယ်ပေါ့နော်အဲ့ဒီကနေမှမှတ်မှတ်ရဖြစ်တာရှိမှတ်မှတ်ရဖြစ်တာဆိုရှိတယ်ကျွန်တော်ဒီဟိုမှာလုံးဝအမှတ်ရဆိုတော့ဒီဘလဲတူပွဲဘလဲတူပွဲမှာကျွန်တော်တို့ကဒီဘုရားကုန်းပေါ်မှာနေရယူလိုက်တယ်သာကသာချားထဲမှာပေါက်နေကျွန်တော်တို့မတီးမနဲ့ထမင်းတွေပိုင်အောင်လိုက်ပြီးပို့လိုက်တယ်ကိုလည်းပို့လိုက်ပြီးရပြီးရောတနက်တန်ကြာကြောဘုံမတဲတဲ့ထိုင်နေတယ်မင်းခုံးပေါ်နေနေရယူသွားတယ်ကျွန်တော်ဘေးမှာလဲဒီအောင်ခန့်တို့ဘာလို့အဲအဲ့ကောင်ကြီးရှိတယ်ရှိတော့ကျွန်တော်ကဒီကရုတ်ချင်းလေးထဲမှာပေါ်လိုက်ပြုတ်သွားဆိုဟုတ်ကဲ့ဆိုပြီးတော့အဲ့ဒီမှာဘာတမ်းမှမကြသေးအဲ့ကျွန်တော်ပြောရည်ဟိအောင်တာရီဟောဓာတ်ပုံလေးတစ်ပုံလုံးရိုက်ပေးပါလားကွာဆိုပြီးအဲ့ဒီမှာဒီဖုန်းလေးပေးလဲပေးတယ်အဘီတို့အနာကြာဂျင်းဆိုတော့ပထမကြောင်သွားတယ်အဲ့ကျွန်တော်အသားလေးဝှက်ပြီးနေဟုတ်အဲ့ကဒီကရုတ်ချင်းဘေးကတစ်ပင်ကခိုင်းအောင်ယူကြတယ်မီးဝလုံးနေမဲပြီးတော့ဖုံလေးကြီးခေါင်းပေါ်တဲတယ်ဘာဖြစ်တာလဲပေါ့ဆိုအဲ့ချက်ထကြုံထကြုံတော့နောက်တစ်လုံးထက်လာတယ်ဂျင်းအဲ့ပြည့်ပြီးတော့ဟဲ့မီးဝပြောင်းဘယ်ရထွက်လာလဲမဟုတ်ဘူးတဲ့ဟိုရှေးဆိုင်ကလမ်းမီထုတ်နေပြီဆိုအဲ့တော့မှကျွန်တော်ဘယ်လိုလုပ်အောင်လဲဆိုအဲ့မှဝင့်နေဝင့်နေအဲ့မှတောက်လျှောက်ဂျင်းမီးကြီးဖြတ်တာဆက်လက်နေကိုတောက်လျှောက်အာဆက်လက်ကိုတော့တော့ခေါင်းဖော်လို့မရအောင်ကြီးတွေဖြတ်တာပြည့်ပြီးအဲ့ချိန်မှာကိုကျွန်တော်မရတော့ဆင်းရဲဆင်းတော့ဆင်းတော့တဲ့အောက်ဘက်ကောင်ဆင်းတော့အဲ့မှကျွန်တော်အသေးအတန်ပဲဆင်းပြီးပြီးရဲအဲ့လိုမျိုးတွေကြုံမှုပဲပြီးတော့အဲ့ဒီညကျွန်တော်ကမပြင်းသားနဲ့ညနေပဲလင်းလာတယ်လင်းလာတော့ပြစ်တယ်ကျွန်တော်ပြန်ပြီးခံပြတယ်ခံပြီးပြီးတော့ကျွန်တော်တို့ကစုပ်လဲစုပ်ပြီးရော
ပထမစီးမြင့်မှာကျွန်တော်ကိုချိုင်းလိုဖွဲ့ကိုပြန်ပြီးယူထားတယ်။ည12နာရီ10မိနစ်မှာကျွန်တော်တို့ကချမ်းလို့ဆိုပြီးတော့အဲ့ဘေးမှာအိမ်နေရှိတာကိုအိမ်နေတဲ့ကျွန်တော်ဆောင်းသွားယူတယ်။အဲ့ကနေပြန်ပြီးထွက်ကျွန်တော်စုစုပေါင်း4ယောက်4ယောက်ကတော့အလုံးကြီးထွက်တန်ကြားလိုက်တယ်။ထွက်တန်ကြားလို့ဝဲဝဲဆိုတော့အဲ့ဘက်ဘေးမှာမြောင်းလေးရှိတယ်။ရေမြောင်းလေးတော့တန်းစီပြီးဝဲတယ်။တလက်တန်ကြားရည်ရှိုးရှိုးဆိုကျွန်တော်နားရဲ့ကြားကြောင့်တလက်တန်ပျောက်သွားအဲ့ဒီမှာကျွန်တော်ရှိရကိုသူရကနေအော်ဒလန်တံပြောက်သွားပြီအဲ့ဒါငါတို့နားပဲဆိုဟာဖခင်တရားရေပါတမေးသွားပြီထင်တယ်အမေးသွားပြီထင်တယ်ပြေးပေါ်ကြာလာမှာကျွန်တော်တို့ဒီမှာဆိုရင်ဒီခိုင်းလာတော့ကိုကြာလာဩငါတော့ဥထွက်သွားတာဩဩအစရေပိုင်းတော့မတော်တော်လွင့်ပြီလာတယ်လုံးဝမမရပါဘူးအဲ့ဒါလုံးဝမမရဆိုအနီးကကြီးကိုဟာအဲ့ခုန RPG ရဲ့အဲ့180ရဲ့လုံးဝအနီးကတွေအနီးကတွေပဲဒါမဲ့လည်းလုံးဝဘာမှမဖြစ်ခဲ့ဘူးနော်အဲ့ဒါကောင်းတယ်နော်အဲ့ကြောင့်ဘယ်လိုပဲဖြစ်ဖြစ်အခုတော့တွေ့ကြုံနေများသွားပြီများတယ်အဲ့အဲ့လိုမျိုးတိတ်မဖြစ်တော့ဟာအခုကတော့တိတ်မဖြစ်တော့ဒါကနင်တို့စိတ်ထဲမှာကြောက်တာပေါ့ငါပေါ့ဒါပေါ့ဒါလူကတော့ဒီလိုပဲလေနော်ဘာဖြစ်ဖြစ်လေလူတိုင်းကြောက်တဲ့စိတ်ရှိတယ်ပေါ့နော်ကြောက်တဲ့စိတ်ရှိတယ်လူတိုင်းဆိုးရိမ်တဲ့စိတ်ရှိတယ်ကိုယ့်တက်ကိုတေမာတော့ကြောက်ကြတာပဲလေနော်ဒါပေမဲ့အဲ့ဟာကိုတော့မှကြောက်တဲ့စိတ်ကိုဖယ်ပြီးတော့ပေါ့နော်ဒီအလုပ်ကဆက်လုပ်မယ်ဆိုတဲ့စိတ်နဲ့အခုချိန်ထိရှိနေပြည့်ရတော့တကယ်ကျေးဇူးတင်တယ်တကယ်လည်းလေးစားတယ်ပေါ့နော်ပြီးတော့ကျတော့မြို့ပေါ်မှာတတရရလုံးဝအိမ်တော်ပြန်မကပ်ပဲနဲ့လမ်းတလာပြီးတော့အေးစိနေခဲ့တဲ့လုံးဝလွတ်လွတ်လပ်လပ်လူငယ်တယောက်ကအခုလိုတော်ထဲမှာအများအတွက်ကြိုးစားနေတာမြင်ရတော့လေတကယ်လည်းကျေးဇူးတင်တယ်ပေါ့နော်အဲရှေ့ဆက်ပြီးတော့လေအာဒီတော်လိုင်းမှာပေါ့နော်ဆက်ပြီးတော့ give site ပေးစီခြင်းနဲ့အဲပြီးတော့ဒါကတော့ဒါညီလေးကိုပြောရတဲ့စကားစဖြစ်ပြီးဒေစာချောင်းပြောပြပါပေါ့နော်အဲဒါကဒီလိုမျိုးပြောနေတဲ့တော်တင်မှာဒီလိုမျိုးကြုံနေတဲ့တော်တင်မှာညီလေးအနေနဲ့ပေါ့နော်လုံးဝမေ့လို့မရတဲ့ရင်းနှီးတဲ့သူတွေအဲဟိုဘယ်လိုပြောမလဲအဖြစ်ရက်တွေပေါ့နော်အဓိကတော့သူရဲကောင်းတွေပေါ့သူရဲကောင်းတွေအဲဆိုတာအချို့သူရဲကောင်းတွေကလူမသိသူမသိပြစ်ဆက်သွားတာရှိတယ်ရှိတယ်အဲအဲ့လိုမျိုးပြစ်ဆက်သွားတဲ့သူရဲကောင်းတွေအတွက်ကိုတစ်ချိန်မှာဒီဟာလေးကမှတ်တမ်းတစ်ခုအနေနဲ့တမိုင်းတစ်ခုအနေနဲ့ရှိစေခြင်းနဲ့သူတို့တွေဓာတ်တွေပြီးသွားတဲ့ခါကျရင်သူတို့ကကြံရှိနေတဲ့မိသားစုတွေပြီးရင်သူတို့အတွက်ပေါ့နော်ထိုက်တဲ့တန်တဲ့ဂုံပြုတ်မှုလေးတွေချင်းမြင့်မှုလေးတွေကိုတော့ဖြစ်စေခြင်းအဲကြောင့်အဲ့လိုမျိုးရှိတဲ့တငယ်ချင်းတွေများရှိတာရှိတယ်တကယ်ကြီးနေရှိခဲ့တာပေါ့အများကြီးပဲအများကြီးပဲရှိခဲ့ကျွန်တော်တို့တွေးပြီးသားဒီနောက်ဆုံးဓာတ်ကြီးပြီးသွားတယ်ဒေါ်လာကြီးပြီးသွားတယ်ဆိုတော့မှသူများကြီးအောင်မဲ့ခံရပြောကြမှာကျွန်တော်အဲ့ချင်းချင်းတိုင်းမပြောသေးဘူးကို့အရင်ဆုံးကို့ကြတော့ကို့ရဲဘော်တွေကို့ခေါင်းဆောင်တွေကို့ဆရာတွေအရင်ဆုံးအလေးခေါင်းဆောင်ပြုပါမယ်အဲ့ဒါအရေးကြီးဆုံးပဲသူချင်းချင်းတိုင်းပြီးပြောလို့မရဘူးလေအဲ့ဒါအဲ့ဒီမှာမမရဖြစ်တဲ့သူတွေပါရှိတယ်မမရဖြစ်တဲ့လူရှိတာပေါ့မမရဖြစ်တဲ့လူဆိုရင်အိုင်းပေါ့ကိုချိုင်းဆိုဒီ concrete တဲ့ဘုံမှာဖြစ်ပြီးသွားတယ်ถ้ากูใช้แล้วจะไม่เห็นแล้วไม่เห็นกูดูมันแล้วไม่ดีอืมเนี่ยกูใช้แท้ก็ตั๋วมาเลยอ๋ออินตั๋วมากูใช้แท้ตั๋วปิ๊กมาปิ๊กมาตั๋วเดยงผวยอ๋ออินบ่แล้วกูจะตั๋วมาบ่ซะกูใช้แล้วไอ้เฉยมากูทุบโบรุดิเบลโดเกยกูใช้ยောက်ละยောက်ละไอ้เฉยมาจ้ะมาอ่ะเนี่ยปิ๊กกูใช้มันแล้วไม่ดีหาตั๋วไอ้กันนี่หาเฮียงนี่ปิ๊กปิ๊กแล้วลาไปตะคอกเปลี่ยนตักกันมั้ยอ่ะเนี่ยเฮียงโหกูใช้ตั๋วบดุเลยอ่ะเมอะกูชื่อบ่าပြောนะกูใช้เนี่ยเออง่าก็จะเช็ดပြောไว้เลยงาตุ๊ยอยู่ตั๋วมาอ๋อเอ๊ะตัวกูใช่นี่กูยังขอได้เตยောက်ดิตะมาอ่ะอะเมินละเฮ้ยเฮ้ยย่าเลยดิอะส่วนเนี่ยว่าดิตั้วมั้ยดายเนี่ยกูนี่ก็เจอมาดิโยจองไม่ใช่ป่ะเจออะแค่ๆเจอชิมพี่เป็ดอ่ะอะเต็มเมียงหลบพี่ไปมั้ยဆိုပြီးไอ้လိုမျိုးตัวตูเนี่ยไอ้มาถ่ายพี่ตีด่ะป่ะกูใช่ตัวไอ้ชื่อตัวจ้ะเราก็จังแก่ดิหัวญะขัดตองมาไว้เราจังแก่จังแก่ในเฉยมาไอ้นี่เอ็มบ่ตูตั้วพี่ตีเนี่ย2-3นี่ลောက်มาล่ะไม่ดีเราหนีกินมาကျွန်တော်လည်းအဲ့မှာကျွန်တော်အသိရေကိုညင်းတို့ရဲ့စကားပဲမှာကိုညင်းငိုတန်ကြီးနဲ့ပြောပြီးဟာမင်းတို့ကတေချောင်လားဘာလားဆိုတော့ကိုညင်းဘာဖြစ်တာလဲဆိုတော့ညီချင်းရောကကြာသွားပြီဟာကိုညင်းတေချာလို့လားတကယ်တေချောင်လားတေချာအဲ့ဒီမှာကိုငန်းကြီးမှာထက်ကြသွားပြီဆိုပြီးတင်းကထပ်ပြီးရောက်လာညီချင်းသူဘွေတောင်ပြန်မြင်လာသူဟာအဲ့နဲ့အဲ့လိုလေဖြစ်ဖြစ်ကောသူကလုံးဝခေါင်းကပူသွားပြီဘယ်လိုလုပ်အဲ့ဒီမှာမှာအေးလေတီးသွားပြီလားသူကောင်သူမင်းမသိသွားပြီလားမသိသေးဘူးသူကျွန်တော်သူမင်းမဘယ်လိုပြောလို့ပြောမှာလဲအဲ့ဒီမှာအဲ့ဒီကလိုင်းရတော့လိုင်းရတော့အေးပဲကြည့်လိုင်းမှမရှိအဲ့တော့တငယ်ချင်းဆိုပြီးစားပွဲတော့သူကဟေးတဲ့ငါပြောစရာရှိတယ်တော့နင်စိတ်ကိုခံခံထားတော့ဆိုအေးလေးကနင်ပြောစရာရှိတာပြောရဲဆိုအဲ့ဒါကျွန်တော်သိလိုက်ပြီသူ့ရဲ့စကားပြောတဲ့အခါအော်ဒါကသူမတီးသေးဘူးကိုဟန်းကြသွားပြီဆိုဟာဆိုပြီးတော့ဖုံးဆက်ပြီးတော့ငိုယုံပြီးတငယ်ချင်းဘလို့ဖြစ်တာလဲဘာလဲငါ့ကိုကြာဘာဖြစ်တာလဲဆိုတော့ဒီလိုကြောင်းမယ်လို့ဆိုငါပါပါလဲဆိုအေးငါနေရာချောင်းမှာရှိအခုလာမယ်ကားကြီးနဲ့လာတငယ်ချင်းဘလို့ဖြစ်တာလဲငါလည်းမသိဘူးခုမှဖုံးလန်းဆက်လာလို့ဆိုအဲ့လိုအဲ့တော့တော်တော်မင်းမင်းဖြစ်တာတော်တော်ကြီးကိုခံလာတယ်ဒီရည်တော်တော်ကြီးတောက်ဖြစ်တယ်တနေကုန်တောက်တာလုံးဝမေးလို့မရဘူးအဲ့ဖြစ်စဉ်ကြီးอ่ะအိမ်မက်လို့ပဲပြီးတော့ဟာကိုဂျုံ
3-5 ဆာပြီးတိမ်းမဲ့နေမှာပဲကျွန်တော်တို့ကိုယ်တိုင်ကြီးတွေပါထမ်းပြီးသွားပို့ပြီးကြီးလို့ရဲဆိုတော့အမကိုကျွန်တော်ပြန်တက်ခါနေဘူးကိုကျွန်လိုက်ခဲ့အောင်မလားဆိုဒီဟာပဲဆောင်းတဲ့အပေါ်မှာအရင်လူများကြီးရတော့တဲ့အန်ဒီရပို့ပြီးများတာပေါ့ကွာဆိုပြီးအဲ့လိုမျိုးပြန်တက်သွားတာအဲ့ဒီအချိန်မှာနှိကင်း17ခွန်းဆန်းနိုင်လောက်ပဲရှိသေးတယ်အဲ့ဒီအချိန်မှာ120လာလို့တောင်မှဝုတ်ဝဲဆိုတော့ကိုကျွန်တော်ဝင်လိုက်တော့အချိန်မှာအားရောင်ရကြီးစော်နေတယ်ငါရှိကကြီးပေါ်ပြီးတဲ့အဲ့ပြီးရှိရအဲ့လိုမျိုးအဲ့လိုပြောပြီးကြမှာသူပြန်တက်သွားပြီးပြန်တက်သွားပြီးတော့ညနေပိုင်းလဲကြာရဲကြောင်းအကျွန်တော်ကိုလူတွေဘိုက်ထားမှာကျွန်တော်သမီးတို့တွားထားတယ်ကျွန်တော်နဲ့နောက်ထပ်တယောက်နဲ့နှစ်ယောက်မြို့ထမ်းပြီးလာချင်းမှာကျွန်တော်ခွဲတခွဲတော့အဲကိုစတီးကဒီစားကားစားနဲ့ကျွန်တော်နဲ့ဒီမှာပြည်ပြီးနေပွိုင်းမှပြည့်တဲ့နေရာရှိတယ်အဲ့လေဝင်းကြီးမှာကျွန်တော်တော့မဖြတ်ရဲဘူးတောင်းကောင်းကိုတိမ်းပြီးနေချင်းမှာမေရသေးတယ်လေဝင်းကိုတယောက်ထပ်ဖြတ်ပြီးပြေးတာဘောင်းမီတို့နဲ့အမေကြီးလိုရယ်ဆိုဟေးခင်ဗျာဘလို့ဖြစ်တာလဲဒီမှာဒီကွန်းဖြတ်လို့မရဘူးကိုဂျုံထိတော့ဇောနဲ့ပြေးတယ်ဒါတဲ့အဲ့အချိန်မှာဘူးပြောဆင်းမှုပြောအချိန်နေဘလို့ရှိရဲ့ဆိုတိတ်တော့မဆိုးရင်ရဘူးလို့ပြောရယ်ဘာမှန်းတော့အတိအကျမသိသေးဘူးအချိန်မှာပြေးပြေးမေးလိုက်ဟေးအောင်ကိုချုံမလို့ချင်းနေကြီးရယ်ဘာမှနည်းနည်းလေးရယ်ဖိုးကြီးသားလေးဆိုဘူကြီးတောင်မှမေးသေးတယ်များလာတော့မများဘူးဖိုးကြီးလို့အဖူလေးတော့ဖုတ်နေဖုတ်တယ်ဆိုအဲ့အန်ဒီမရှိဘူးတဲ့ညနေလေကြာကျတော့နိုင်တကုတ်အဖွဲလာလာလာတော့ဆိုင်နေတဲ့တိုက်ရင်ပြောစရာရှိတယ်အေးပြောလို့ကိုချုံကြာသွားရယ်ဟေးအောင်မင်းတေးကြလို့လားမင်းစေးအောင်ငါ့ကိုမနှောင်းနဲ့ကွာဒီကိစ္စနှောင်းစရာငါမင်းမနှောင်းဘူးသားကြီးတကယ်ကြီးစိတ်ထင်းရပါကိုချုံကြာတယ်အဖေကတိုင်တယ်ငတိနဲ့ပြေးထိုးရတယ်ပြီအဲ့လိုဖြစ်လို့မရဘူးလေကွာဆိုပြီးအဲ့မှာကျွန်တော်ဗမာလေးဇာတ်ရက်ဈေးကန်တော့မှကျွန်တော်ဈေးကန်ကိုချက်ချင်းလိုက်ကကျွန်တော်အမှတ်တရဆုံးရှိခဲ့တဲ့လူတွေပြီးရင်ကိုတူဘောအဲ့လိုမျိုးတော့မထင်ထားတဲ့လူတွေကိုတူဘောကကျတော့ကိုတူဘောကကျတော့ဝိုင်တွဲနဲ့ဟုတ်ဝိုင်တွဲဖုံးသီးနဲ့ဖုံးကြိုင်ခဲ့လို့သူကပြက်လို့ဖုံးကြိုင်ခဲ့လို့ဖုံးသွားယူတဲ့အချိန်မှာဝိုင်တွဲသီးအနောက်အဲဖုံးသီးကြရယူထိသွားငါဒီเจ้าနေပြန်ပြောရတာလည်းမကောင်းဘူးပေါ့เนาะမကောင်းပြန်ပြီးခံစားရတာညီလေးမျက်နှာပါလည်းမြင်ရတယ်ပေါ့เนาะဒါတော်တော်ကိုစိတ်အားတင်းပြီးပြောရတယ်ဆိုတာနားလေဟိုဒါမှခုနပြောတဲ့ရည်ရွယ်ချက်ပေါ့เนาะဒီလူတွေကအဲကိုလိုမေးလို့မရတဲ့လူတွေမမေးသင့်တဲ့သူတွေပေါ့เนาะအဲဆိုတော့တချို့ချင်းမှာဒီလူတွေအတွက်ကိုထက်တဲ့တန်ဂုံပြုတ်ပေးတာမျိုးတို့ကဖြစ်စေချင်တာပေါ့เนาะအဲကြောင့်မို့အခုလိုပြန်ပြောပြေးရအောင်တကယ်ကျေးဇူးတင်တယ်ဒါဒီလူတွေဆိုလည်းဒါကိုတို့အတွက်ကတကယ်သူရဲကောင်းနေပဲပေါ့ဟုတ်တယ်သူရဲကောင်းသူရဲကောင်းနေပဲညီးပြောလို့ပဲဒါတွေပြီးသွားပြီဆိုတဲ့အချိန်ကျရင်ကိုတို့တို့အတွက်ကိုအရင်ဆုံးပထမဆုံးလုတ်ပေးရမယ်လုတ်တွေရှိတယ်ပေါ့နော်ဟုတ်လားလို့ဂုံပြူရမယ်လုတ်တွေရှိတယ်ပေါ့နော်ပြောရဲဆိုရင်တော့မှနောက်မှပြောဟဲ့အဲ့လိုမျိုးပေါ့နော်အဲ့တော့ဘာဖြစ်ဖြစ်အခုလိုမျိုးပြောပြပေးရတဲ့လည်းရန်ကျေးဇူးတင်တယ်ပြီးတော့လူငယ်တယောက်ဖြစ်လက်ကစားပေါ့နော်တကယ်ကိုမျိုးပေါ်မှာပို့ပေါ့ပါပါနေခဲ့တဲ့သူတယောက်ဖြစ်လက်ကစားပေါ့နော်လမ်းပေါ်မှာကြီးပဲကိုလမ်းပေါ်မှာကြီးပဲကလည်းလို့ဘာလို့မှအင်းရဲရှိတယ်ဟဲ့အဲ့တော့လမ်းပေါ်မှာပဲနေခဲ့တဲ့သူတယောက်ကအခုလိုမျိုးလေးလေးနက်နက်လုတ်တွေလုတ်ပေးနေတဲ့လူတယောက်ဖြစ်လာတဲ့အတွက်ပေါ့နော်တကယ်ကိုကျေးဇူးတင်ရတယ်ဂုံယူရတယ်ပေါ့နော်ပြီးတော့ညည်းနေတဲ့စုံခွင့်ရတာကိုယ်ကတကယ်ဝမ်းသာတယ်ပေါ့နော်အဲ့အတွက်လည်းဆက်ပြီးတော့အနေကင်းအောင်နေပေးပါကျမရာစာကူးဆိုင်ပေးပါအဲ့ပြီးတော့ဒီထက်ပို့ပြီးတော့အဲကိုနိုင်ငံနဲ့ကိုလူမျိုးတွေအတွက်ပေါ့နော်ပို့ပြီးတော့လုတ်ပေးနေတဲ့လူတယောက်ဖြစ်ပါစေလို့ဒါဆုတောင်းပေးတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါကတော့ဒါရုံးကြီးတွေကချိုးချောင်းရည်ပြန်ပြောတဲ့ခါမှာသူတို့လိုပဲကျွန်တော်လည်းထပ်ထူခံစားရတယ်ပေါ့နော်ခံစားရတယ်အဲသူတို့တွေဆိုရင်တကယ်ကြုံရတာဖြစ်တဲ့အတွက်ပို့ပြီးတော့ခံစားရသေးတယ်အဲဒါပေမဲ့လည်းသူတို့တွေဒီလိုမျိုးကြုံရလို့ဒီဒေါ်လာကြီးကိုစွန့်ခွာမသွားဘူးဒီဒေါ်လာကြီးကိုကြောက်ခိုင်းမသွားဘူးဒီလူတွေအတွက်ကိုဆက်ပြီးတော့အလုပ်ပို့ပြီးစ조사ကြမယ်ဆိုတဲ့စိတ်နဲ့ပဲဒီဒေါ်လာကြီးတွေမှာဆက်ရှိနေကြတာဖြစ်တယ်ပေါ့နော်အဲဒါကြောင့်မို့ဒီလူငယ်တွေအခုလိုမျိုးအသက်တွေပါပေးဆက်နှင်နာခံပြီးတော့ကျွန်တော်တိုင်းပြည်လုံးလွတ်မြောက်ဖို့အတွက်조사နေကြတဲ့အချိန်မှာအကျွန်တော်ဒေါ်လာပြည်သူအနေနဲ့ကလည်းဒီလူငယ်တွေလှုပ်ခွင့်ရအောင်ပေါ့နော်အခုနောက်လိုမျိုးတိုက်ခွင့်ရအောင်ကျွန်တော်တက်နိုင်တဲ့ဘက်ကနေကူညီပေးကြပါလို့ကျွန်တော်လည်းဒီနေ့ကနေပြောချင်ပါဗျအားလုံးပဲကျေးဇူးတင်ပါတယ်